ကျွန်တော်ဒီလိုတဲ့ဒီမှာဆိုတော့ဗာကံမောင်းလို့ဗာအဲ့လိုဘုရားအဲ့လိုဗာနေမှာတပ်ပဲကြားရရှိကြတယ်။ဒီကအထာတရားဆိုတာတော့ဒီကဒီတိုင်းလာပါတော့။ဟုတ်ကဲ့။ဒီတော့ဒီနောက်တစ်ပိုင်းဖြစ်တဲ့အနာကုညာဒီဒီအာဟုခံစားသိစေခံယူကြမှာကျုံရဲ့ပီတီကျုံဝင်ကြီးဆိုတဲ့စာပါမျိုးကိုဖြစ်ပြန်တယ်။
အနာဟုကနေတီထားဟုခန်းစားသည့်တက်ခံယူတက်မှာတဲ့ဟုတ်ကဲ့အနာဆိုပါတဲ့နေတီထားဟုဆိုတာအနာကိုကိုကမြင်နေရပဲထားပါဆိုဗျာအနာကိုမြင်နေပါတယ်ဒါပေမဲ့လည်းအဲ့ဒီအနာကိုကိုကမခန်းစားတတ်ဘူးမသိမြင်တတ်ဘူးဆိုလို့ရှိရင်ဟာအကျိုးမြတ်မရှိဘူးပေါ့နော်သူကပြောထားတာခန်းစားသည့်တက်ခံယူတတ်ရမယ်ခန်းစားသည့်တက်ရမယ်ပေါ့အနာကိုခန်းစားရမယ်ခံရကြမယ်အဲ့လိုမှပြောရမှာအကျိုးမြတ်ပီတိဆိုတာအကျိုးမြတ်ရမယ်ပီတိတွေဖြစ်မယ်အနာတရားကိုခံရတဲ့ရင်ွယ်ကြီးကြီးဆိုတာရှင်မအေးချမ်းတဲ့လူပြောဆိုချင်တယ်အဲ့ဒါယူလို့ရတယ်เนาะအဲ့တော့အနာဝင်ကမြင်တိထားဘူးခန်းစားတိတက်ခံရတဲ့မှာအကျိုးမြတ်ပီတိရင်ွယ်ကြီးဆိုတာအနာကိုမြင်ပြီးတော့ခန်းစားတတ်မှာရှင်မအေးချမ်းမယ်ဒီပီတိတွေဖြစ်မယ်တော့အဲ့ဒါပဲရတယ်ပေါ့เนาะပြီးရင်ဆက်လက်ပြီးတော့ပေါ့เนาะဒီအနာနဲ့ဒီဘဝနဲ့ဘယ်လိုဆက်ဆက်နေလဲဆိုတော့ကိုယ်အနေနဲ့ဆက်လက်ပြီးရှင်းပြလို့ပါလားအကျိုးကိုပြောပါမယ်ဒီဘဝနဲ့ပတ်သက်ပြီးတော့ဆက်ကျွန်တော်ပြောပြရအောင်ကျွန်တော်အပေါ်တော့ညောင်းချောင်းကိုကြောက်ပါတယ်ကျွန်တော်တို့ဘဝမှာပေါ့နော်အလားတူဆိုတော့ဒီရဲ့အဲဘယ်လိုရှိလဲဆိုတော့ကျွန်တော်တို့အဲကောနာကြိုခဲ့လို့ပဲဒီကိရဲ့ဝမ်းပိုက်ကြီးကဆက်ဆက်လာခဲ့တယ်ကျွန်တော်တို့ဘဝစားခဲ့တယ်အဲ့လိုစားခဲ့လို့ဒီကျွန်တော်တို့မှာအရင်ဆုံးကြောက်ပါခဲ့တဲ့အလားတစ်ခုရှိတယ်အဲ့ဒါပါတယ်ဒီကောကောနာချောင်းဆိုတာချောင်းလို့ဆိုတာရှိုးဝလာနေစိတ်ကလားကျွန်တော်ရုံးလာတဲ့စိတ်လားတစ်ခုရှိတယ်။အဲ့လိုနှစ်မျိုးမှာကျွန်တော်တို့ရဲ့ဒီဘောတော့အပြင်မှာရှိရဲ့ကျွန်တော်တို့ရဲ့ဒီဒီရေထဲမြေအကုန်လုံးအပေါ်ရမှာရှိရဲ့ဒီအရာရဲ့ကျွန်တော်ရုပ်အလားထက်ဒါလို့ရှိရင်ကျွန်တော်တို့ရဲ့စိတ်တလားပေါ့နော်။ပို့ပြီးတော့ကြံမှုထားတတ်လို့ရှိရင်ပို့ပြီးတော့မမြတ်တယ်ပေါ့နော်။ကျွန်တော်အဲ့လိုစိတ်တလားမလားတဲ့လူပေါ့နော်။ဥမာရုပ်အလားလားပြီးစိတ်တလားမလားတဲ့ဆိုတော့အဲ့လိုမျိုးလူကြီးကြတော့ကျွန်တော်တို့ရဲ့ဒီဘဝမှာပေါ့နော်အဲ့လိုလူဖြစ်လာကြိုးမနှက်တဲ့လူတွေလို့ပြောရရတယ်။အာကျွန်တော်လူဖြစ်ရှုံးမြင်ပေါ့ဗျာ။ညီမနဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့သွားနာကြပါမှာနောက်တစ်ပိုက်ကျန်သေးတယ်။အော်လူပုံတော့ကရခဲစွာကိုကြားလာခဏတဘဝဝဲအလှမမြင်၊ငါမမြင်ပဲ။မြင်ရမခွေခွေရမသိ။ငါဖြစ်ပြီမူငါဤဘဝချိုခဏပြီ။ညီမရှုံးလိုက်လေညီဆိုတဲ့စာပိုက်လေးကိုအခုအနေနဲ့ရှင်းပါရှင်းပါဦး။ရလာတဲ့ဘဝကိုเนาะကျွန်တော်တို့ကပူရဲထောက်ကြွားလို့ဒီဘဝဆိုတာခဏလေးပဲရှင်လာမယ်ရှင်မလို့ရှင်နာမည်နာမည်လို့ရှင်ပြီးအောင်ဖြစ်ရှင်တက်ဖို့ဆိုရဲဘဝပဲဦးနာတော့ဟောတဲ့လူတော့เนาะအဲရတဲ့ဒီဘဝခဏလေးကဒီဘဝလေးမှာเนาะကျွန်တော်ဒီဘဝဆိုတာဒီဘဝလေးရမယ်နောက်ဘဝမှာပူပေဘဝရောက်နေတယ်ဆိုတာသိနိုင်ဘူးအဲကြောင့်မလို့ဒီဘဝဒီပူရလာတဲ့ဘဝမှာစိတ်အဆာလည်းရှိရမယ်တခြားခန္ဓာကိုယ်အလားပါတက်ဆောင်လို့ရှိရင်စိတ်ကအရေးကြီးတော့ပေါ့နော်ဒီသဘာဝပါဝင်ခြင်းအလားတရားလည်းမြင်ရမယ်တခြားသူတွေကိုလည်းဥပမာဒီကကြိုးပြီးပါရန်ရှိတဲ့သူတွေကိုလည်းဒါကဘာမှသွားလို့ပြောပြန်တာအလားပဲပါနေအဲ့လိုလည်းပြောပေးနေတဲ့ဒါလည်းသူ့ဘက်ကဒါတရားကိုမြင်တဲ့သူတွေကတော့ထားခံရတော့เนาะဥပမာအထာတရားကိုလည်းမမြင်ဘူးအဲနားမမြင်နားမမြင်ပဲနေရမှာကိုယ်လေးနေမှာကိုယ်ဆိုတော့ဒါတော့ဘယ်လိုပြောမလဲသဘာဝအထာတရားကြီးတော့ကျွန်တော်အတိအကျကိုစပြောပါဆိုတော့ဒီဘဝအလားတရားကြီးကိုကျွန်တော်တို့ရဲ့ကောင်မှာရှိခဲ့ကျွန်တော်တို့ရဲ့ဇဝေးတိုင်းမှာရှိခဲ့ဒီနေရာမှာရှိခဲ့အဲ့ဒီအလားပါဘဝအလားတရားတွေကိုမရှာဖွေဘူးဖွေဖို့ရှာဖွေဖို့လည်းမသိဖွေရမသိဆိုတာရှာဖွေဖို့တော့မသိဘူးညာအဲ့လိုကျွန်တော်တို့တုံးလို့ရတယ်ဘဝမသိဘူးငါကြည့်နေဘူးငါကြီးဘဝငါဒီကျွန်တော်တို့ကပြစ်လာတယ်ပေါ့နော်ဒီပြစ်လာတဲ့ဘဝမှာငါကြီးဘဝကျွန်တော်တို့ရဲ့ဘဝဘာမှမသိလိုက်ပဲနဲ့ဘဝတော့မဆုံးရှုံးသေးဘူးပေါ့နော်အဲ့လိုမျိုးပေါ့ဘာကြီးဘဝကိုအနာပိုင်းတယ်လေ။ရင်ဝင်ရဦးရှာပြုခွင့်လည်းမရှာလိုက်ရဘူး။အဲစိတ်အသာလုံးလားအဲ့လည်းမရှိဘူးရှင်။ဒါလူဖေးရတဲ့အကျိုးကတကယ်မရှိဘူးနော်။အဲသူခဏဒီမိညာမိညာဟိုဒီနာရှင်နယ်လေးမျိုးပြီးတော့အဲ့လိုတော့အနာပါလို့ခံစားမိပဲနဲ့။ဒါကဆုံးရှုံးလိုက်တဲ့မှာလို့ဆုံးရှုံးလို့ဖြစ်ခဲ့တယ်။ဘဝတူဖြစ်တယ်လို့ရှိတယ်။အခုဘဝဆုံးတဲ့နေရာအဲ့လိုကြောင့်ရှိရင်တော့စဉ်းစားမှာတော့ဘာအနာပါလို့ခံစားလိုက်ရဘူး။ဘာစိတ်ချမ်းသာကြောင့်လည်းခံစားလိုက်ရဘူး။အခုရဲ့စိတ်ထဲမှာကတော့မရှုံးဘူး။အဲ့လိုပြောချင်တာတော့ဒုက္ခနဲ့များရှုံးလိုက်တာဒါကတော့အရှုံးရှုံးပြီးတစ်ခုပုံစံနေနဲ့အဖြစ်သွားတာပေါ့နော်ဒါအဲ့ဒါပဲဖြစ်နေတယ်ဆိုတော့ကျွန်တော်တို့ကဒီကြောက်ကျွန်တော်ရှိမိပါရင်တော့ကျွန်တော်တို့ဒီကျွန်တော်တို့မှာအဲဒီချိန်ထဲမှာပေါ့နော်ဒီမုန်းတုံးမှုရှိပါတယ်အဲဒီမုန်းကကျွန်တော်အချိန်ကိုချုံနေနေလေပေါ့နော်အဲဒီမုန်းတုံးမှုတွေကဒီမုန်းတစ်ခုကိုကျွန်တော်တို့ဖြစ်ရတယ်ပေါ့နော်ကျွန်တော်တို့ဖြစ်နေတဲ့ဒီမုန်းကတော့ဘဝနဲ့အလားကြပြဖွဲ့ဆိုမှုမှာရရှိတဲ့တင်ငန်းစာတွေပေါ့နော်ပြန်ပြီးရှင်းပြမှာပေါ့နော်အဲ့လိုဘဝနဲ့လားကြပြာနေပြီးတော့ဒါစီရဲ့တင်ငန်းစာတွေကိုရဲနေအောင်ရှင်းတော့ပြောပြဘဝနဲ့လားကြပြာအဖွဲဆိုရဲဟာကိုကဖတ်ပြီးသွားတဲ့နောက်မှာတင်ငန်းစာတော့မဟုတ်ပါဘူးခန်းစားမှုတွေကလည်းအများကြီးရရှိသွားပါတယ်နော်
ခံစားမှုဆိုတာတဲ့ပေါ့နော်ကိုဘာလုပ်ရမယ်ဆိုတဲ့ဟာကိုစိတ်ထဲမှာမြင်ရလာမိတယ်ဆနာဒီကိုအောင်ကျွန်တော်ပြောသွားစလို့မျိုးပဲပေါ့နော်ဒီဘဝဆိုတဲ့ဟာတွေမှာကိုကဘာမှမသိလိုက်ပဲနဲ့ရှုံးသွားတယ်ရှုံးသွားတော့အသက်ဆုံးရှုံးသွားတာကိုပြောချင်တာပေါ့နော်ဘာမှမသိလိုက်ရပဲနဲ့ကိုကဒီတိုင်းပဲရှုံးရှုံးသွားတယ်ဆိုတာလောကမှာရှိတဲ့အလားတူမမြင်ရဘူးမြင်ဝင်တော့မြင်ရတော့ဒီတိုင်းတော့မြင်ရပါတယ်ဒါပေမဲ့မြင်ရပြီမခံစားတတ်နိုင်တဲ့ကိုကအသက်ပြီးသွားရခါကြလို့ရှိရင်ဒါလူဖြစ်ရှုံးနေပေါ့နော်အဲ့တော့ကိုကဘာသင်ခန်းစာရပါလဲအဲ့ဟာလေးကိုသိပြီးရတယ်ဘာသင်ခန်းစာရပါဆိုတော့ကျန်ရှိနေတဲ့ကိုယ့်ရဲ့ဘဝမှာကျွန်တော်ပမာဆုံးပြောရတယ်လို့ပဲလူရဲ့ဘဝကခဏလေးပဲအဲ့တော့ခဏလေးဆိုရင်ဒီဘဝကကျန်ရှိနေတဲ့အချိန်မှာလောကကြီးမှာရှိတဲ့အလားတရားတွေကိုဘယ်လိုခံစားရမလဲဆိုတော့သိရပါတယ်ဒါပေမဲ့ဒီစကားကရိုးရှင်းပါတယ်ဒါပေမဲ့အထိပယ်နောက်တစ်ခုကတော့ဘယ်လိုဖွက်စလို့ရပါမလဲဆိုလို့ရှိရင်ဘဝကအလားတရားတွေကိုခံစားရတယ်ဆိုတာထက်ပေါ့နော်ဒီအလားဆိုတာအလားလို့အတိတ်မဲ့လို့ပြောရအောင်နော်အရာရာကောင်းတာလို့ပဲခံစားတောင်းတဲ့ဟာလို့ပဲတွေးပြီးတော့ရင်ဒီဖြတ်တမ်းမဲ့ဆိုလို့ရှိရင်ဒါဟာလေအလားတစ်ခုပါပဲပေါ့နော်ဒီလူကဒီလိုပဲပြောနေပါစေကိုယ်စိတ်ထဲမှာအကောင်းတွေပဲတွေးမဲ့ဆိုလို့ရှိရင်ဒါဟာလေအလားတစ်ခုဖြစ်တယ်ဆိုရင်ခံစားရတယ်ပေါ့နော်ဟောပါပေါ့နော်ဆက်လက်ပြီးတော့ပေါ့နော်ဒီဘဝနဲ့အလားမှာပေါ့နော်ဒီရှိလူတော်များများအလားတရားကိုမြင်အောင်ကြည့်ဖို့ဆိုလို့ရှိရင်လည်းခင်ပင်မဲ့လေအလွယ်ကူပေါ့နော်အဲ့လိုမျိုးအလွယ်ကူတဲ့အလားတရားကိုဘယ်လိုမျိုးမြင်အောင်ကြည့်ရမလဲဆိုတော့ဒီကုန်းနေနဲ့ဆက်လက်ပြီးရှင်းပြပါမယ်ဒီကျွန်တော်ကလည်းဒီဘဝကတော့ကြည့်မျိုးမလွယ်ကူရဲ့အလားကိုပုံစံအတိုင်းကြည့်ကြောင်းကြည့်ရဲ့ကြည့်မျိုးမလွယ်ကူရဲ့အလားပါလဲဆိုတော့ကျွန်တော်တို့ရဲ့ကျွန်တော်ထင်တာကတော့ကျွန်တော်ရဲ့စိတ်အလားလို့ထင်တယ်ကျွန်တော်ရဲ့စိတ်အလားကိုဒီမှာရှင်တော့ကျွန်တော်အစောကကျွန်တော်လည်းပြောခဲ့တယ်ကျွန်တော်တို့မီးရင်ရဲ့ဝိုင်းပိုက်ကန်ဆက်လာတဲ့အချိန်ကျွန်တော်မှအလားမကြည့်ရရှိတယ်ကျိုးလာနေစိတ်အလားကျွန်တော်ရဲ့ရုပ်အလားကိုတော့လူတိုင်းမြင်ရတယ်ပဲကျွန်တော်ရဲ့စိတ်အလားကိုတော့လူတိုင်းမသိမမြင်ရဘူးဆိုတော့အဲ့တော့ကျွန်တော်တို့ဒီကျွန်တော်စိတ်အလားပေါ့နော်ကျွန်တော်စိတ်အလားရှိရဖို့ဆိုလို့ရှိရင်ကျွန်တော်တို့စိတ်ကောင်းအောင်အရာရာကိုကျွန်တော်အကောင်းဘက်ကပဲတွေးပြီးရောအဆိုးဘက်ကမတွေးကြဘူးလေအရေးကြီးနေတယ်ကျွန်တော်ကလည်းအရာရာအကောင်းကြီးနဲ့တွေးနေမှာဆိုလို့ရှိရင်ကျွန်တော်ဒီနောက်ပိုင်းဖြစ်ခဲ့တာပဲတရားကြီးပေါ့နော်ရည်ကိုကျွန်တော်ကကောင်းကောင်းဟိုမှာကောင်းကောင်းနဲ့ပြထားမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေးထားတဲ့လိုပဲတကယ်ဖြစ်လာပြီလို့ရှိရင်ကျွန်တော်တို့ပြောပြရအောင်ဒါပေမဲ့ကျွန်တော်အဲ့ဒါကိုကျွန်တော်ပြောပြဥမာနဲ့ပြောရတယ်ဒီကျွန်တော်ကဒီကိစ္စတစ်ခုပြောပြလို့ဘူးတဲ့ချိန်မှာကျွန်တော်ကဒီကိစ္စကိုအော်ငါမလုပ်နိုင်ပါဘူးကွာငါဒီကိစ္စကိုလုပ်နိုင်ရင်မဖြစ်နိုင်ပါဘူးကွာလို့တွေးမဲ့အစကျွန်တော်တို့ဒီကိစ္စကိုလုပ်နိုင်တယ်ဟာဖြစ်အောင်လုပ်မယ်လို့လုပ်နိုင်တယ်ဆိုရဲအတိအကျရေးထားတာကိုကောင်းတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ point ကကျွန်တော်အကောင့်မြင်ဝါဒနဲ့ပတ်သက်ပြီးတော့ကျွန်တော်တစ်ခုတော့ပြောချင်ပါတယ်။အဲကျွန်တော်မနေ့ကအခုတော့ကျွန်တော်မနေ့ကကျွန်တော် YouTube ကြည့်နေတော့တစ်ခုတွေ့ခဲ့ရပြတ်။အဲကျွန်တော်ဒီဒင်းတက်ဆိုရဲ viewer ယောက်ကဒီတင်ထားတယ်။အာဒီပေါ့နော်သူအဲသူတယောက်အဲသူတယောက်ရှိရပေါ့နော်အဲ့ဒီတယောက်ကသူကမွေးကလေးရလို့ကျွန်တော်ဘာမှမသိဘူး။ဒါပေမဲ့သူအသက်20ကျော်အရွယ်ပါပေါ့နော်။သူအချိန်ကတူချစ်တယ်။ကြားချစ်တယ်ပေါ့ဗျာပြောမယ်လို့ချင်းတော့အဲ့ဒီရကူမှာဒီအကြီးပေါ်ကနေပြောပြရတယ်။အဲ့မှာဒီခါကိုပြင်ပြီးလုပ်ပြရတာနော်။ခါကိုပြင်ပြီးလုပ်ခဲ့ရတော့ဒီအခါကိုပြင်ပြီးလုပ်ရင်လည်းမထင်မှတ်ခဲနဲ့သူ့ရဲ့ခြေကျော်ကိုပါပြီးတော့ကြည့်ရတယ်ဗျာ။သူ့ရဲ့ခြေကျော်ကကြည့်ခဲ့တော့အဲ့အနေစားတာပဲ။အဲ့အနေစားပြီးတော့သူ့ရဲ့ဆုံးမြင်သွားတာဒီမှာလုံးဝမရှိတော့ဘူး။ဘယ်ရောက်မဆိုသူများကြီးကသူ့ဘယ်တော့ပဲဝင်နေစရာကြီးပြောပြောကြည့်ခဲ့တရားပြောပြော။သူကတော့အဲ့ဒါကိုအမြဲဟာသလို့ပြည်ကြီးနေတတ်တယ်ပေါ့နော်။အဲ့လိုမျိုးအများဟာတာလုပ်ပြီးတော့ယင်းညက်တက်လာတယ်မကောင်းဘူးเนาะဒါပေမဲ့အဲ့လိုတော့အရာရာကိုအစိုးမြင်ထားတဲ့စာလို့ရှိရင်သူ့လိုမျိုးအကောင်းမြင်ပြီးအရာရာကိုတွေးတက်တာတော့ပိုပြီးကောင်းတယ်လို့ကျွန်တော်ဘက်ကတော့ထင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ကတော့ဒီနေ့ကျွန်တော်တို့ဒီဘဝနေ့ကပြပြအောင်အဲကျွန်တော်တို့ဒီစာလေးရှင်းပြသွားခဲ့ရဲ့ကျွန်တော်ဘက်ကအမားကြီးပါလို့ရှိရင်လည်းကျွန်တော်ဘက်ကနေပြီးတော့ညို့တောင်းပါတယ်အဲ့တော့အတော့ကျွန်တော်တို့ဒါဒီဗီဒီယိုကြည့်နေတဲ့အားလုံးကိုကျွန်တော်တို့ကြည့်ပြချင်ပါတယ်။အဲ့တော့ကောင်းတဲ့ဆောင်ပါကျွန်တော်တို့လည်းရအောင်ပြပါမယ်။ကျွန်တော်လည်းရအောင်ပြပါမယ်။အားလုံးကြည့်ပြချင်ပါတယ်။